မြန်မာ့ရွေးဥခရနီကယ်ဩဂုတ်28မြင်ကွင်းဖြစ်တဲ့စစ်အနာရှင်စနစ်ကြာဆုံးရေးတိုက်ပွဲနဲ့လူလူရဲ့ရှင်သန်နေထိုင်ဖို့ရုန်းကန်မှုဆိုတဲ့မိုးမခဆောင်းပါးကိုကျွန်တော်ရန်တိုင်းကတင်ဆက်ပေးပါမယ်2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့စစ်အနာသိမ်းမှုကအစပြုလိုက်တဲ့စစ်အနာရှင်စနစ်ဖယ်ရှားရေးလှုပ်ရှားမှုနောက်ပိုင်းလက်နက်ကိုင်တော်လှန်ရေးနိုင်ငံရေးမှအစဉ်အမြဲထိန်းချုပ်လွှမ်းမိုးထားတဲ့စစ်တပ်ကိုနိုင်ငံရေးမှအပြီးတိုင်ဖယ်ရှားရေးလက်နက်ကိုင်လမ်းစဉ်နဲ့အနံ့ယူရေးဆိုတဲ့ရည်မှန်းချက်တွေနဲ့ရှီပီတိုင်းဒေသလက်နက်ကိုင်ဖွဲ့တွေသာမကရေပုံရအမည်ဖြစ်တဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ဆိုတဲ့အမည်အောက်မှာရွာမြို့နယ်အလိုက်အမျိုးမျိုးသောလက်နက်ကိုင်ဖွဲ့တွေဖွဲ့စည်းပေါ်ထွက်လာကြတာဖြစ်ပါလေစစ်အနာသိမ်းပြီးတဲ့နောက်၃နှစ်ခွဲကြာလက်နက်ကင်တိုက်ခတ်မှုတွေစတင်လာတာ၃နှစ်ကျော်အကြာကာလမှာရောက်နေတဲ့နေရာရောက်နေတဲ့အဆင့်တန်းတွေဖြတ်သန်းကျော်ဖြတ်လာတဲ့ကာလတို့ကိုလည်းပြန်သုံးသပ်ကြည့်တဲ့တလို့ရှစ်ဆယ်အမှတ်ခီးကိုလည်းမျှော်ကြည့်သုံးသပ်ဖို့လိုအပ်ကောင်းလိုအပ်မှာဖြစ်ပါတယ်၃နှစ်ကျော်ကာလမှာနိုင်ငံရေးစည်ရေးစီးပွားရေးပညာရေးကျန်းမာရေးမဟာမိတ်ဖွဲ့နိုင်မှုအကျိုးစီးပွားခြင်းထိတ်တိုက်ပြိပကဖြစ်မှုလူလူကိုစီးယုံနိုင်စွမ်းလူမှုအတိုင်းဝန်းထဲမှာအများစုလူလူရဲ့ဒုက္ခတွေကိုဘယ်လောက်မျှဝေခံစားကြသလဲစိတ်ဓာတ်ကြီးအရတက်ကြွမှုလူလူကစစ်ပွဲတွေပေါ်သဘောထားစာရီကိုပြန်လည်ငဲ့ကြည့်သုံးသက်ကြဖို့လဲလုံလောက်တဲ့အချိန်ကာလတစ်ခုကိုရောက်ရှိနေပြီလို့ထင်မြင်မိပါတယ်နေစဉ်သတင်းတွေရဲ့ခေါင်းစဉ်တွေအောက်မှာလက်နက်ကင်တိုက်ပွဲတွေအတွင်းလက်နက်ကင်ဖွဲ့ဝင်တွေသေဆုံးသူရေအတွက်ဖမ်းမိသူရေအတွက်သိမ်းဆီးရမိတဲ့လက်နက်ခဲယမ်းရေအတွက်မိရှုဖြက်စီးခင်ရတဲ့နေရေအတွက်စေဘေးတိန်ဆောင်သူရေအတွက်တွေနဲ့အကြသအသက်ဆုံးရှုံးတဲ့ရေအတွက်ဖမ်းဆီးထိန်းသိမ်းခံရေအတွက်နဲ့တည်ယူနိုင်တဲ့နယ်မြေတွေမြို့တွေစခန်းရေအတွက်တွေကပုံမှန်မြင်နေကြရှုထောင့်နေတဲ့အချက်လက်တွေဖြစ်ပါတယ်ဒီရေထွက်တွေကိန်းကနန်းတွေအယောင်ချက်ထားတဲ့ infograd တွေကလူမှုစီးပွားနဲ့လူလူရဲ့ခံစားချက်အမြင်တွေကိုပေါ်ပြနိုင်တာနေပါပြီလက်နက်ကင်ဖွဲ့ကိုကောင်းဆောင်သူအမိတ်ပေးသူတွေရဲ့ပြောဆိုချက်တွေအောင်မြင်မှုတွေဝါဒဖြန့်ပြောဆိုမှုတွေကအများစုစူးစီးပေါ်ပြကြတာမျိုးတွေ့မြင်ရတာဖြစ်ပါတယ်စစ်အောင်နိုင်ရေးကအဓိကဆိုတဲ့လက်နက်ကင်တပ်ဖွဲ့တိုင်းရဲ့ရည်မှန်းချက်တွေကလူလူအများရဲ့အကျိုးစီးပွားနဲ့အစဉ်အမြဲထပ်တူကြနေကြတာတော့မဟုတ်ပါဘူးစစ်ကောင်စီတပ်ကိုတိုက်ခိုက်နေကြတဲ့လက်နက်ကင်ဖွဲ့တွေကြားမှာမတူတဲ့ရည်ရွယ်ချက်တွေအကျိုးစီးပွားတွေရှိနေကြပြန်တာမို့စစ်အောင်နိုင်ရေးကလက်နက်ကင်အဖွဲ့အဖွဲ့ရဲ့အကျိုးစီးပွားတော်လားစစ်အာဏာရှင်ကိုဆန့်ကျင်တိုက်ခိုက်နေတဲ့အခြားသောလက်နက်ကင်အဖွဲ့တွေရဲ့အကျိုးစီးပွားပါပါဝင်နေသလားဆိုတာလဲမေးခွန်းထုတ်เสียရရှိနေတဲ့သဘောဖြစ်ပါတယ်လက်နက်ကင်အဖွဲ့အဖွဲ့ချင်းရဲ့တီထောင်ဖြတ်တန်းလာတဲ့လမ်းကြောင်းတွေကလည်းထဲသွင်းမစင်စားပဲနေလို့မရတဲ့သဘောလည်းရှိနေပြီးထုတ်ပြန်ချက်ဆောင်ရွက်ပေါ်ကရည်မှန်းချက်ပန်းနိုင်တဲ့အပြင်ကလက်တွေပကတိရည်မှန်းချက်ပန်းနိုင်တို့မတူကွဲလွဲကြတာတွေလည်းသတိပြုစရာဖြစ်ပါတယ်။ကုံလုံခဲ့တဲ့၃နှစ်ကျော်တာကာလတွင်စစ်မြေပြင်ဧရိယာအများကြီးကျပြက်လာတာဟာနေမြေသိမ်းယူနိုင်တဲ့ရှုထောင့်ကကြည့်ရင်ကောင်းတဲ့လက္ခဏာလို့ဆိုနိုင်ပေမဲ့စစ်ဘေးရှောင်ရွာတဲ့လူလူဖို့တော့ရွေးချယ်စရာနေမြေဒေသကျင်းလာတဲ့သဘောလည်းဖြစ်ပါတယ်။ရခိုင်ပြည်နယ်တိုက်ပွဲတွေဖြစ်ပွားလာတဲ့အခါရခိုင်ပြည်နယ်တွင်းမှာပဲတင်းရှောင်လို့ရပေမဲ့တောလာကွင်ပိတ်ပင်ထားတာနေမြေအတားစီတိုက်ပွဲဧရိယာမလွတ်ကင်းမှုတွေနဲ့စစ်ဘေးရှောင်ပေမဲ့တိုက်ပွဲအန္တရာယ်ဖမ်းဆီးခင်ရနိုင်တဲ့အန္တရာယ်တို့ကနေလွတ်ကင်းမနေကြတဲ့သဘောလဲတွေ့နေကြရပါတယ်အချို့ကတော့အင်းကြီးချင်းနိုင်ငံကိုနေဆက်ကြောဖြတ်ကူးပြီးတင်းရှောင်ကြတာတင်းရှောင်ရဲ့သဘာဝဘေးရန်တွေလှေမလုံလောက်မှုတွေကြောင့်ထပ်မံအသက်ဆုံးရှုံးရပြန်တဲ့အဖြစ်တွေလဲတွေ့ကြရပါတယ်ဖြစ်ပါလေရခိုင်နဲ့အလားတူပဲရှမ်းမြောက်ကစစ်ဘေးရှောင်သူတွေအနေနဲ့ရှမ်းပြည်နယ်တောင်ပိုင်းဒါမှမဟုတ်မန္တလေးတိုင်းဘက်ကသာတင်းရှောင်ကြရတာဖြစ်ပါလေတင်းရှောင်ရတဲ့ခီးကွာဝေးကြောင့်ကုန်ကြစည်ပိုးကုန်တာပိတ်ဆို့မှုတွေကြောင့်မတန်တဆစစ်ဘေးရှောင်ဇေယိတ်မြင့်တက်တာတွေလည်းမြင်းနေကြားသိနေကြရတာဖြစ်ပါလေကချင်ပြည်နယ်ရဲ့အချို့သောဒေသတွေမှာလည်းတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားနေပေမဲ့ပြည်နယ်တနယ်ကနေနောက်တနယ်ကိုမကျော်ဖြတ်နိုင်ကြတာကြောင့်ပြည်နယ်တွင်ဒေသတွင်းမှာပဲလှက်ပတ်တင်းရှောင်နေကြရတာမျိုးလည်းတွေ့ရပါတယ် KNU ရဲ့ဝိုင်းရင်ခေါင်းဆောင်တူကတော့စစ်တပ်ရမှာကိုလနက်ကန်တပ်ဖွဲ့တစ်ခုတည်းကိုထဲသွင်းစဉ်းစားပြီးတိုက်လို့မရပဲဒေသမှာနေထိုင်ကြတဲ့လူလူတွေရဲ့စစ်ဘေးရှောင်ရမယ့်ကိစ္စရိတ်ခါကြွေးမွေးထောက်ပံ့ရေးတွေထိပါစဉ်းစားပြီးမှထိုးစစ်တစ်ခုစစ်မျက်နှာတစ်ခုကိုဖွင့်ရတဲ့အကြောင်းသတင်းမီဒီယာအင်တာဗျူးတစ်ခုမှာပြောသွားမှုပါတယ်အဲ့ဒီလိုထဲသွင်းစဉ်းစားတာလှုပ်ဆောင်တာတွေကအခုလက်ရှိတနိုင်ငံလုံးစစ်မျက်နှာဖွင့်ထားတဲ့နေထိုင်မျိုးမှာမရှိသလောက်နေပါနေတာတွေ့ရမှာဖြစ်ပါတယ်အခုလပိုင်းနေမှာရန်ကုန်တောင်ကြီးနဲ့မန္တလေးမြို့တွေကိုစစ်ဘေးရှောင်သူတိသားစွာမြင့်တက်လာပါတယ်ရခိုင်ကရှမ်းမြောက်ကစကိုင်းတိုင်းကစစ်ဘေးရှောင်သူတွေအထက်ကမျိုးကြီးတွေစီတင်းရှောင်လာကြပြီးအချို့သောငွေကြေးတက်နိုင်သူအချို့ကပြည်ပအင်းကြီးချင်းနိုင်ငံမှာခိတ္တသွားရောက်နေထိုင်ကြတာရှိပေမဲ့အများစုသောလူလူတွေဖို့ကတော့ပြည်ရင်းကမျိုးကြီးတွေတောင်ရက်တီနေထိုင်ဖို့ခက်ခဲတဲ့အနေအထားလည်းဖြစ်ပါလေ။စကိုင်းလိုမကွေးထပ်ပိုင်းအညာဒေသတွေကလူများစုကတော့အနီးနားကကြေးရွာတွေမြို့တွေမှာပဲတင်းရှောင်ကြရတာဖြစ်ပါလေ။စီဘီတင်းရှောင်ရတာဟာအလုတ်ကိုင်းသမွေးဝမ်းကြောင်းလုပ်ငန်းရပ်တန့်သွားသလိုအဲ့ဒီလိုဝင်းဝေးမရှိချိန်မှာပုံမှန်ကုမျိုးကုရွာမှာနေထိုင်စားသောက်တာထက်ပုံမှုကုန်ကြဖို့ဖြစ်လာတာလဲတွေ့ရပါတယ်ဒီနေသားတွေကလာပိုင်းလောက်ကာလဆိုရင်တောက်ခံနိုင်ပေမဲ့နှစ်နဲ့ချီးလာတဲ့အခြေအနေမျိုးမှာဆက်လက်တောက်ခံနိုင်ဖို့မလွယ်ကူတော့တဲ့အနေအထားရောက်တဲ့အခါ
အန္တရာယ်ရှိနေစဉ်၎င်းတို့မြို့၎င်းတို့ရွာကိုပြန်ဝင်ပြီးနေထိုင်ကြတဲ့နေထားတွေလည်းမြင်တွေ့ကြရတာပါ။အိုးစီဆိုင်ဒေသလိုကရင်နီမိုးပြဲဆတဲ့ဒေသတွေမှာစစ်ပွဲကလနဲ့ကြားလာချိန်မှာဒေသခံအချို့ဆက်လက်မတင်းရှောင်နိုင်တော့ပဲအန္တရာယ်ရှိနေစဉ်ရွာတွေမြို့တွေစီပြန်သွားခဲ့ကြတဲ့အဖြစ်တွေကြားသိခဲ့ကြရတာဖြစ်ပါတယ်။စစ်အာဏာရှင်စနစ်ကြားဆုံးရေးက3နှစ်ကျော်6နှစ်တည်းဝင်လာချိန်မှာစစ်ပွဲရှောင်3သန်းနဲ့အထက်ငွေကြေးဖောင်းပွားမှုစားတော့ကုန်ဈေးကြီးမြင့်တာလမ်းမဆက်တမှုဈေးတွေမကြုံဘူးလောက်အောင်မြင့်မားလာတဲ့အခြေအနေတွေကလူထုရဲ့အနာကမျောလင်းချက်တွေကိုမေးမိန်စေအင်းအားချိနေစေပြီးနှစ်နဲ့ချီးလာတဲ့စစ်ပွဲရဲ့အဆုံးသက်တောက်ပတဲ့ရောင်ကြီးတွေလည်းမျက်စီတဲ့မျောကြည့်ဖို့အားအင်ယုံနေလာနေတဲ့အနေအထားလည်းဖြစ်ပါလေ။သတင်းမီဒီယာတွေဘောကစိတ်တက်တက်ကြွဝရကင်းကနန်းတွေပုံပြ grab တွေအရေးတွက်တွေအောင်ပွဲတွေကလက်တွေ့မြေပြင်ကဖြစ်ပျက်တွေနဲ့ live ဖတ်မနေကြတာလဲမြေပြင်မှာရင်ဆိုင်ဖြတ်သန်းနေကြတဲ့လူထုကသာအသိဆုံးလဲဖြစ်ပါလေခင်ဗျာ။